ဒီ video ကတော့ဒီ path tracing အကြောင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ ray tracing path tracing ဆိုပြီးတော့ရှိတဲ့နေရာမှာ Twinmotion ကတော့သူကဒီ path tracing ဆိုတာလေးကိုထည့်ပေးထားတယ်အဲ့တော့ကျွန်တော်တို့ကဒီ path tracing ကိုသုံးဖို့ဆိုရင်ကျွန်တော်တို့ရဲ့setမှာเนาะ preference အောက်ကဒီ graphic hardware မှာကျွန်တော်တို့ DirectX 12ကိုပြောင်းရမယ်เนาะကျွန်တော်တို့ရဲ့ GPU ကကျွန်တော်တို့ requirement က 6K အနည်းဆုံးရှိရမယ်အဲ့ဒါပြီးတော့ကျွန်တော်တို့ဒီမှာ okay ဆိုပြီးလုပ်လိုက်မယ်အဲ့တော့ path tracing သုံးတာကအရန်လွယ်တယ်เนาะဒီမှာကျွန်တော်တို့ path tracing ဆိုတာလေးကိုတစ်ချက်နှိပ်လိုက် R ပေါ့เนาะကျွန်တော် shortcut ကတော့ R ဒါလေးကိုနှိပ်လိုက်ပြီးဆိုတာနဲ့ तू က path tracing ချပေးမယ်အဲ့တော့ path tracing သုံးရင်သူ့ရဲ့ quality ကအရန်ကောင်းတယ်သူ့ရဲ့ဒီ output ကเนาะ result ကအရန်ကောင်းတယ်အဲ့တော့ဒါကတော့ကျွန်တော် path tracing ကိုသူတို့မိတ်ဆက်ထားတာပေါ့เนาะ2023မှာအဲ့တော့ path tracing မှာ तू ကဒီ drop down arrow လေးရှိတယ်သူ့မှာ quality ရှိတယ် low လား medium လား high လားအဲ့တော့ဒါတွေကတော့သူ့ရဲ့ bounce လုပ်တဲ့ quality တွေပေါ့နော်ဆိုလိုတာကဒီ reflection တွေကဘယ်လောက်ထိ bounce လုပ်မှာလဲเนาะဒီနေကနေဒီ object ကိုထိုးတယ် object ကနေဒီ floor ကိုထိုးတယ် floor ကနေပြန်ပြီးတော့ bounce ဖြစ်တဲ့ bounce အချိန်အရေအတွက်ပေါ်လိုက်ပြီးတော့ကျွန်တော်တို့က sample တွေကောက်ပေးတာပေါ့နော်အဲ့ sample တွေပေါ်မူတည်ပြီးတော့ path tracing ရဲ့ quality ကိုဒီမှာ adjust လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့က high လို့ပြောင်းလိုက်တာနဲ့ကျွန်တော်တို့ high quality ကိုရမယ်အဲ့တော့သူ့ရဲ့ value တွေဘာတွေကဘယ်မှာရှိလဲဆိုရင်ကျွန်တော်ဒီ edit အောက်က preference မှာပဲเนาะကျွန်တော်ဒီမှာpath tracer အောက်မှာသူ့ရဲ့ low ဆိုရင်ဘယ်လောက်ရှိတယ်เนาะ sample per pixel အဲ့တော့ pixel တစ်ခုမှာ sample ဘယ်လောက်ထည့်ထားတယ်เนาะ bounce လုပ်တဲ့အချိန်ကြီးအတွက်เนาะဒါတွေကကျွန်တော်တို့ဒီမှာပြန်ပြီးတော့ control လုပ်လို့ရတယ်เนาะ medium ဆိုရင်ကျွန်တော်တို့က bounce လုပ်တဲ့အရေအတွက်က8ချိန်ရှိတယ်เนาะ pixel တစ်ခုမှာ sample လေးတွေသူက64လောက်ကောက်ပေးတယ်ပိုပြီး detail ကျလာတယ်เนาะ height ဆိုရင်တော့ပို့ပြီးတော့1 pixel မှာကျွန်တော်တို့256တောင်ကောက်ပေးတယ် sample ပေါင်းเนาะဒါတွေကတော့ sample ဘယ်လောက်ကောက်နိုင်တယ်ကောက်နိုင်တဲ့ပုံမှာမူတည်ပြီးတော့ပို့ပြီးတော့ realistic ကြတဲ့ output တွေကိုထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ bounce လုပ်တဲ့အချိန်ကြီးအတွက်ကတော့ကျွန်တော်တို့ဒီမှာ10 time ပေါ့နော်10ချိန်ကျွန်တော်တို့ bounce လုပ်မယ်ဒါဆိုရင်သူ့ရဲ့ quality က render ချတာနည်းနည်းအချိန်ကိုကြာသလိုကျွန်တော်တို့เนาะဒီစောင့်ရတဲ့အချိန်တွေဆက်ရဲ့เนาะ overheat ဖြစ်တာတွေဒါတွေပေါ်မူတည်ပြီးတော့ကျွန်တော်တို့အချိန်တွေကွာသွားမယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ set ကိုနိုင်သလိုပဲကျွန်တော်တို့သုံးမိရမယ်เนาะအဲ့တော့ path tracing သုံးရင်တော့အရင်ကောင်းတယ်ဒါကတော့เนาะဒီ path tracing ကိုဘာကြောင့်ကျွန်တော်တို့ဒီမှာသုံးရတယ်เนาะဘယ်လိုအချိန်တွေမှာ path tracing ကို on ပြီးတော့ဘယ်လိုအချိန်မှာ path tracing ကို off ထားလို့ရလဲဆိုတာကိုသိသွားမယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့အလုပ်လုပ်တဲ့အချိန်မှာတော့ path tracing ကိုကျွန်တော်တို့မသုံးဘူး random ချရမယ်ဆိုမှ path tracing လေးကိုကျွန်တော်တို့ on ပြီးတော့သုံးမယ်